ကျွန်တော်ဒီ page motor ဆကောင်းထပ်ပါဒီနေ့မှာတော့ကားတစ်စီးကိုမဝယ်ခင်ဘလို့ရွေးပြီးဝယ်ဖို့စဉ်းစားချမလဲဆိုတာကိုပြောပြခြင်း ਨੇ တချို့လူတွေတော့တော့ကား3စီး4စီးဝယ်နိုင်တဲ့အတော့ကားဝယ်ဖို့ထပ်ပြီးရွေးရတာတော့လွယ်တယ်သူ့မှာခီးသွားဖို့ decision ရှိမယ်မျိုးရင်းသုံးဖို့ decision ရှိမယ် okay ဒါဆိုရင်ကားတစ်စီးကိုပဲတည်တည်ချာချာရွေးပြီးဝယ်မဲ့လူတွေအတွက်တော့ဘတ်ပေါင်းစုံကနေစဉ်းစားကြတယ်ဒီကားခီးထွက်ဖို့အဆင်ပြေပါမလားစီစားတတ်တာပါမလားလူများများဆက်ပါမလားစသဖြင့်ပေါ့ဒီနေ့ပြောပြချင်တာကကားတစ်စီးရွေးပြီးဝယ်တော့မယ်ဆိုရင်အရင်ဆုံးစဉ်းစားရမှာက body type SUV လား MPV လား salon sedan လားဒါကတော့ကိုယ်နဲ့ใกล้ညီတဲ့ဟာရွေးဖို့အလိုအပ်ဆုံးပဲတခါတလေ chat box မှာပဲဖြစ်ဖြစ် post တွေနဲ့ပဲဖြစ်ဖြစ်တချို့မေးတာရှိတယ်ဘာလဲဆိုတော့တိန်း300ဝန်းကျင် Artiga ဝယ်ရမလား Kia ဆိုရမလားဒါမှမဟုတ် Kia Rio ဝယ်ရမလား Cerato ဝယ်ရမလားအဲ့လိုမျိုးကြတော့ body type မတူတဲ့ကားတစ်စီးဖြစ်တဲ့အတွက်ကိုဘကိုအရင်မေးရမှာကိုကဘာအတွက်သုံးမှာလဲကိုနဲ့ဘယ်ဟာကိုက်မလဲကိုကလူများများဆန့်လို့လိုချင်တာလားကိုကအမြဲတမ်းလူ9ယောက်မစီးဘဲနဲ့တော့ဘာလို့ MVP တိုက်ကိုရွေးမှာလဲပြောချင်တာကတယောက်တည်း daily use ရုံသွားရုံပြန်မောင်းဖို့အတွက်တော့ effort လိုကားမျိုးမှမလိုတာနောက်တစ်မျိုးကြတော့2006 ground ကိုဝယ်ရမလား Cerato ကိုဝယ်ရမလားအဲ့ဒါမျိုးမေးခွန်းကြတော့ဖေကရှင်းတယ် ground နဲ့ Cerato ဆို2006 ground ပေါ့ဘာလို့လဲ segment မှမတူတာဗျE segment က ground နဲ့ C segment Cerato နဲ့ဆို ground ကတော့တာနေမှာပဲဒါပေမဲ့အဲ့ဒီ ground ကတော့ရိုးရိုးတေးတေးစီးထားတဲ့ ground တော့ဖြစ်ဖို့လိုတာပေါ့တချို့ကြတော့လေ warranty လေးနဲ့စိတ်မပူပဲစီးခြင်းနဲ့ worry free စီးခြင်းနဲ့လူတွေအတွက်ဆိုရင်တော့ Cerato ပဲပေါ့အဲ့ဒါကြောင့်လဲခုနကပြောခဲ့လို့ကိုကဘယ်ဟာနဲ့ kait မလဲကိုကဘယ်ဟာမျိုးကိုလိုချင်လဲဆိုတာတော့တေချာစဉ်းစားရတာပေါ့ engine capacity ကလည်းစဉ်းစားမဲ့အချက်ကျွန်တော်2009 Land Cruiser လိုမျိုးကားကိုအခုဈေးတက်တက်တာနဲ့ဝယ်လို့ရနေပြီကျွန်တော်ဆိုရင်တော့ကားကောင်းကားတန်စည်းဖြစ်ရင်တော့ဝယ်မှာပဲဘယ်နေရာဖြစ်ဖြစ်လဲသွားလို့ရတယ် comfort လည်းဖြစ်တယ်ဒါပေမဲ့လူတချို့အတွက်တော့အဲ့ဒီ Land Cruiser ရဲ့စီစားနှုန်းကိုတော့ကြိုက်ချင်မှကြိုက်လိမ့်မယ်တပတ်ကို3,000-4,000မထည့်ကျင်ဘူးဆိုတဲ့လူတွေအတွက်တော့ဒီကားရွေးချယ်လို့ရမယ်ကားတော့မဟုတ်ဘူးစီစားနှုန်းအရေးကြီးတယ်ဆိုတဲ့လူတွေအတွက် engine capacity ကိုတေချာရွေးရမှာပဲနောက်ဆုံးချက်ကဈေးဈေးနဲ့တူလို့ဒီကားနှစ်စီးဘယ်ဟာရွေးရမလဲဆိုရင်တော့အရင်ဆုံးကိုကဘာနဲ့ကြိုက်မလဲစဉ်းစားအဲဒီတစ်ချက်ကိုပြောရတယ်ပဲကျွန်တော်ပထမဆုံးပြောခဲ့တဲ့အပိုက်ကိုပြန်ရောက်သွားပြီ body type ပေါ့နောက်တစ်ခုက resale value ဒီမှာကကားတစ်စီးမဝယ်ခင်ကိုကြိုက်လားမကြိုက်လားဆိုတာထက်သူများကြိုက်လားအရင်ကြည့်ပြီးဝယ်ကြတယ်ဆိုလိုတာကကိုကဒီကားကိုမစီးရသေးဘူးပြန်ရောင်းရင်အဆင်ပြေပါမလားဆိုပြီးစိတ်ပူတတ်ကြတယ်လူတချို့အတွက်ကြတော့လေဒီ resale value ကတော့အရေးကြီးတယ်ဆိုတော့စိတ်ပူပါမှန်တယ်လူတိုင်းအကြိုက်တူနေတော့ Toyota လိုကားမျိုးတွေပဲလမ်းပေါ်မှာတွေ့နေရတော့မှာပေါ့ Mercedes BMW လိုကားတွေရှိနေမှာမဟုတ်တော့ဘူးပထမအချက်တုန်းကပြောခဲ့လို့ပဲတိန်း400ဝန်းကျင် Mitsubishi Xpander ဝယ်ရမလား Kia Cerato ဝယ်ရမလားအဲ့လိုမေးခွန်းမျိုးဆိုရင်တော့ကားနှစ်စီးဘယ်ဟာပိုကောင်းလဲဆိုတာထက်ကိုအရင်စဉ်းစားမှာဘယ် type ကကိုနဲ့အဆင်ပြေလဲဆိုတာစဉ်းစားရမယ် Okay ဒါဆိုရင်တင်းတို့ရောကားဝယ်မယ်ဆိုရင်ဘယ်အချက်အရင်စဉ်းစားလဲဝင်ပြီးဆွေးနွေးသွားလို့ရတယ်။နောက်ပြန်ကြရင်တွေ့တာပါ။